ဒီယရနာ gas pipeline မို့နော်ယရနာ gas pipeline ကမုဒ္ဒမပင်လယ်ခွေးကတဘာဒံငယ်တွေထိုင်းကိုရောင်းတဲ့ gas pipeline မို့နော်အဲ့ဒါတော့1990လောက်တည်းစပြီးတော့ဒီစောက်တာပဲအဲ့ဒီ gas pipeline နဲ့ပဲဟိုနဝဒါဟိုနေပြည်တော်ကြီးစောက်သွားတယ်စစ်ဘုရုပ်တွေလည်းကြီးပွားသွားတယ်သူတို့ရဲ့ဥပိုင်နေပိုင်လည်းအဲ့ဒီရရတဲ့ငွေတွေနဲ့ပဲသူတို့ဟိုကြီးပွားသွားတာပေါ့နော်အခုအာဏာသိမ်းလိုက်ပြီးတဲ့အချိန်မှာကျွန်တော်တို့ကစူးစမ်းနေတာပေါ့နော်စူးစမ်းနေအထူးသဖြင့် CR page ကလည်းပြောနေတာဆိုရစစ်ဆိုရစီစစ်အုပ်စုစီကိုတွားမဲ့ပတ်စံတွေကိုဖြတ်တောက်ဖို့လုပ်ပေးပါဆိုပြီးတော့ပြောတယ်ပေါ့နော်အဲ့တော့ဒီယရနာ gas pipeline ကနေပြီးတော့တစ်နှစ်ကိုဒေါ်လာတန်150လောက်မြန်မာပြည်ကိုတွားနေတယ်ပေါ့နော်ဆိုတော့အဲ့ဒါကယရနာ gas pipeline က Chevron ကအိမ်မှာ28ရာယံလုံးပိုင်တယ်တင်တက်ကထော်က300ရာယံလုံးပိုင်တယ်ဆိုတော့အဲ့ဒီကုမ္ပဏီကကိုကျွန်တော်တို့ကတကယ် PR ပေးနေမှာပြင်တက်ကလည်းပြင်တက်ကလုပ်တယ်အခုကျွန်တော်တို့ US ဘက်ကလည်း Chevron ကိုကျွန်တော်တို့ PR ပေးနေတာပေါ့နော် Chevron နဲ့ထိုတကပတ်စံပေးတာ MOGU ဆိုတော့မြန်မာ Oil and Gas Enterprise ပေါ့နော်မြန်မာရေနံနဲ့တဘာဝတန်ငွေ Enterprise ကိုသူကပေးတာအဲ့ဒီ enterprise က1990တွေကကျွန်တော်တို့နာဝတ်ပေါ်မှာအမေရိကကနေပြီးတော့ sanction အမျိုးမျိုးချခဲ့တဲ့တည်းမှာဘယ်တော့မှမပါခဲ့ဘူးပြီးတော့အာနာသိမ်းပြီးတဲ့နောက်ပိုင်းမှာ president biden ကလည်း executive order ထုတ်ပြီးတော့သူက sanction အဲ့ဒီမှာမြန်မာစစ်တပ်ပါတယ်မြန်မာစီးပွားရေးဘဏ်ပါတယ်ဒီစစ်အုပ်စုပါတယ်ဒါအခုဆိုရင်ဒီဥပိုင်ဘာလို့ပါလဲအဲ့ထက်သူ sanction လုပ်တဲ့တည်းမှာ emoji မပေးဘူးအခုအမေရိကန်မှာအတော်တော်နဲ့အလွတ်တော်မှာလဲမြန်မာပြည်ကိုဖိအားပေးဖို့ sanction ဥပဒေတွေထွက်နေတယ်အဲ့ဒီထက်မှလဲ MOG မပါသေးဘူးဘာဖြစ်လို့မပါသေးဘူးလဲ1990တည်းအခုဒီတောက်လျှောက် MOG ကိုအမေရိကန်ကဘာဖြစ်လို့ sanction မလုပ်တာလဲဆိုတော့ဒီ Chevron Corporation ရဲ့ low power engine လို့ပဲနော်ဆိုတော့အဲ့တော့အခုလောက်လူတွေ9လောက်တည်တဲ့အချိန်မှာစစ်အစိုးရကိုကျွန်တော်တို့ပြည်သူတွေကအပြုတ်ကိုဖြုတ်မှရတော့မယ်ငါတို့ရဲ့လွတ်လပ်ရေးငါတို့ရဲ့တာယာဝပြေရတော့မလို့ဆိုတဲ့အချိန်မှာသူတို့လက်ထက်ကိုပတ်စံမရောက်ဖို့အရေးကြီးတယ်အဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒီအမေရိကန်ဒီကောင် President Biden ဒီကောင်တကယ်တကယ်မြန်မာပြည်သူတွေကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်ရောက်စေချင်တယ်ဆိုရင်ထိတိယောက်အကူအညီချင်တယ်ဆိုရင်တော့တသက်လုံးကမှ sanction မလုပ်ခဲ့ MOD ကို sanction လုပ်ပြီးကိုကျွန်တော်တို့တောင်းဆိုနေတာပါကျွန်တော်တို့ San Francisco ဘက်မှာတော့ဝင်မနော်အဲ့ Chevron headquarter ရှိတယ် Chevron ရဲ့ဌာနချုပ်ရှိတယ်ဌာနချုပ်ရှိကိုပါပြီးတော့ကျွန်တော်တို့ကမြန်မာပြည်သူတွေရော Chevron ကိုဒီမျိုးစုံနဲ့တိုက်ပွဲတဲ့တခြားမျိုးစုစည်းပေါင်းများစွာကောနောက်ပြန်17နှစ်ရနေပြီးတော့ကျွန်တော်2နှစ်လောက်အတွင်းမှာ2နှစ်ထိပေါ့နော်3နှစ်ကြာလောက်ကျွန်တော်ဆန္ဒပြမယ်အဲ့ဒီမှာကျွန်တော်တို့အကြဆုံးသွားတဲ့သူတွေကိုဆူတောင်းတဲ့အခမ်းအနားတွေလည်းပါမယ်တချို့လူငယ်တွေကလည်း Chevron လူကြီးတွေဟိုတော်ဝိုက်တော့အပြင်ရှစ်အောင်ဆိုပြီးတော့သူတို့ကျွန်တော်တို့ကဟိုသူတို့ရဲ့ company ကိုဆူတောင်းတဲ့ပွဲလေးလည်းပါမယ်ပဲတချို့လူငယ်တွေရဲ့ဟိုစမ်းနာလေးပေါ့နော်ကျွန်တော်အဲ့ဒီ demonetization လို့ခေါ်တာနော် media က attention လေးကျွန်တော်ရချင်တာပေါ့နော်အဲ့ဒါလေးလည်းပါမယ်ကျွန်တော်ပြည်ကြော်သားနေပါမယ်နောက် democracy တခြင်းနေပါမယ်ပြီးတော့ကျွန်တော်တို့ Chevron ဟိုနင်းကိုလူကြီးတွေကိုကျွန်တော်တို့ဒီတောင်းဆိုရစာပေးတဲ့ဟာလေးလည်းပါမယ်ပေါ့နော်အဲ့ဒါကျွန်တော်ရမယ် Chevron ကမြန်မာပြည်သူတွေဒီမိုစီလမ်းကြောင်းကိုပြန်ရောက်ဖို့စစ်အစိုးရရဲ့တပ်နေဖြတ်နေညှဉ်းပန်းနှိပ်စက်မှုအမြင်ဝေးဖို့ကနဲ့ထိုးတော်ကနေပြီးတော့မြန်မာပြည်ကိုပတ်စံမပေးဖို့အရင်ကိုရည်ကြည်ပါတယ်အဲ့လို Chevron ကမလုပ်ခဲ့ဘူးဆိုရင်တော့ American အစိုးရ American Congress ကနေပြီးတော့ MOG ကို sanction လုပ်ပါအဲ့လို sanction လုပ်တဲ့ဆိုရင် Chevron ကဘယ်လိုမှပေးလို့မရတော့ဘူးเนาะကျွန်တော်အဲ့ဒါကိုစူးစမ်းတာပါ Global Campaign ကဥစားလုပ်တာကတော့သုံးပတ်လောက်ရှိသွားပြီ Chevron နဲ့ပတ်သက်ပြီးတော့ဒီတိုက်ပွဲဝင်နေတာတော့တော်တော်ကြာပြီဒါဟို1900ဟိုနေမှာ90လောက်ထက်ရဒီ unit နဝဒအာဏာသိမ်းပြီးတော့နောက် unit ကဒီယရနာ gas pipeline စဆောက်ပြီးတိုက်ပွဲဝင်နေတယ်နော်ဟိုဥရောဒါ campaign လုပ်နေတာ campaign ရဲ့ပထမဆုံးခြေလှမ်းကတော့16ရက်နေ့မှာအဲဒီ global campaign ပေါ့နော်အထူးဖြင့် US တလွှားမှာရှိတဲ့နိုင်ငံကြီးကပြီးတော့ Chevron ကိုစန့်ကျင်မှာပေါ့နော်ဘူလို DC တို့ New York တို့ Los Angeles တို့ Houston တို့ Denver တို့ San Francisco တို့ပေါ့နော်အဲ့ဒီမြို့တွေမှာဥလို့စလုပ်နေပါတယ်ဒါကပထမခြေလှမ်းဒါပြီးရင်လည်းဥလို့နောက်ဒုတိယခြေလှမ်းတတိယခြေလှမ်းအဲ့လိုခြေလှမ်းတွေလာမှာပေါ့နော်အဓိကကတော့ MOGE ကိုစန့်ကျင်မလုပ်မချင်းဒီ Chevron နဲ့
ထိုထော်ကပတ်စံဒီမြမစစ်အုပ်စုစီကိုတွားမဲ့အရေးကိုဥရောမဟာမတားနိုင်မခြင်းဥရောရမှာမဟုတ်ဘူးဆက်ပြီးတော့ဆောင်ရွက်နေမှာအဲ့တော့ CDN မိတ်ဆွေများ CDN ဝန်ထမ်းများ CDN ဝန်ထမ်းများအာတင်ထားပါကုညီလိုရင်လည်းတက်နိုင်များဟိုတောင်းဖို့လည်းဥရောဟိုဖိတ်ခေါ်ပါတယ်ဟိုတက်နိုင်များဒီပြပရောက်မြန်မာတွေလည်းတက်နိုင်များကုညီနေပါတယ်ဒီပွဲကဟိုအားလုံးကနေပြီးတော့ရှိတဲ့ခွန်အားတွေစုပေါင်းပြီးတော့ဥရောအနိုင်တိုက်ပြီးတော့62တရားမရှင်းရသေးတဲ့စီးရင်တွေဥရောတခါတည်းပေါင်းရှင်းရမယ်လို့ဥရောနားလဲပါတယ်နော်ဒီအချိန်မှာစစ်အာဏာရှင်စနစ်ကိုအမြင့်ကနေချိန်မောမယ့်အချိန်ဖြစ်တယ်ငါတို့အတက်နဲ့ဆုံးကြိုးစားမယ်ဒီပွဲရပြည်သူအောင်မယ့်ပွဲပြည်သူမအောင်မချင်းဒီပွဲရမယ်ပြီးလို့မရဘူးဆိုပြီးတော့ဥရောကြိုးစားနေပါတယ်